မင်္ဂလာပါကျွန်တော်နာမည်ကိုပါကျွန်တော်ကgraphic designer photographer videographer ကိုဒိုဘိုင်းမှာအလုပ်လုပ်နေရပါတော့ကျွန်တော် video တွေလုပ်နေတယ်sharing လုပ်နေရဆိုတာကျွန်တော်နာမည်ကြီးကျင်လို့ကျွန်တော် attention ရှာကျင်လို့မဟုတ်ဘူးပေါ့နော်အဓိကကတော့ကျွန်တော်ရဲ့ lifestyle နဲ့ကျွန်တော်တို့မြန်မာတွေကအခုဆိုရင်ဒိုဘိုင်းမှာလည်းအများကြီးရှိတယ်အများကြီးရှိရဲ့အပြင်ကိုကျွန်တော်တို့အလုပ်အဆင်ပြေတဲ့လူတွေလည်းရှိသလိုမျိုးအလုပ်ရတဲ့လူတွေလည်းရှိသလိုမျိုးအများကြီးပြန်သွားတဲ့လူတွေလည်းရှိရဲပေါ့နော်အဓိကကတော့ဒီမှာရှိရဲ့အခက်ခဲတွေကိုပေါ့နော်လာမဲ့လူတွေပြောမယ်ဆိုလို့ရှိရင်ကျွန်တော်ရှိရနေပြီးတော့ဘာပဲဖြစ်ပေါ့လေအကြမ်းမြင်လောက်တီးတယ်ကျွန်တော်ပြောတဲ့ဟာလေးအထောက်အကူဖြစ်မယ်ထင်လို့ကျွန်တော်ရှင်းပြပေးရပါကျွန်တော်တို့ကလည်းဒီကိုလာကန်နီးမှာကျွန်တော်တငယ်ချင်းတွေဒီကိုရောက်နေတဲ့တငယ်ချင်းတွေကိုမေးတယ်ကျွန်တော် line ပေါ်မှာခင်းတဲ့တငယ်ချင်းတွေကိုမေးပြီးတော့ကျွန်တော်လည်းအကောင်းဆုံးပေါ့နော်တိဆောက်ပြီးတော့ကျွန်တော်လည်းဒီမှာနေရတာပေါ့နော်ပြောမယ်ဆိုကျွန်တော်တို့ပတ်စံတွေ waste မဖြစ်အောင်လို့